ဒီနေ့ Glori TV ရ ని တင်ဆက်သွားမယ့်အကြောင်းအရာတွေကတော့ EloMax ဟာ666ဖြစ်လာနိုင်မလားဒီ Waveon က Anticrate 666ရဲ့အတုံးချခံတွေဖြစ်လာမယ့် AI စက်ရုပ်တွေရ <laughs> ဲ့အကြောင်း AI ဒီပင်ညာကိုအသုံးပြပြီးတော့ထထုတ်လုပ်ထားတဲ့ ChatGPT ဟာ ခရီးရန်ဓမ္မစီရာတွေပေါ်မှာဘလို့စိုးချိုးတွေတက်ရောက်မှုပေးနိုင်မလဲဆိုတဲ့အရာတွေပါဝင်နောက်ဆုံးပေါ်ဤပညာတွေကိုဓမ္မကျမ်းစာနဲ့ချိန်ထိုးပြီးတော့စိတ်ဝင်စားဖို့အရပြောပြတွားချင်းมาတယ်ဟုတ်ကဲ့ကျွန်တော်တို့ Glory TV ပေါ် Pastor David နိုင်ဖြစ်ပါတယ်ဒီနောက်ဆုံးသောကာလမှာဤပညာဟာတဟုန်ထိုးတိုးတက်လှရှေ့ပါတယ် တိတူတနေတဲ့တိတ်ပံခစ်ကြီးထဲမှာဖျားသခင်ကိုဆက်လက်ယုံကြည်နေတာဟာယုံမှိမ့်မှုတစ်ခုပဲလို့တချိ ओ, त त ု့သောသူတွေကစွတ်တတ်ကြပါတယ်။ဒါမဲ့သူတို့ထင်တာနဲ့လုံးဝစန့်ကျင်ဘက်ဖြစ်ပါတယ်။မဟုတ်လေဆိုတော့တိတ်ပံဤပညာတွေတုတ်တက်လာလေလေတမကျန်းစာဟာမှန်ကန်မှုရှိကြောင်းတည့်တေထင်ရှားလာလို့ပဲဖြစ်ပါတယ်။တမကျန်းစာဆိုတဲ့အရာဟာလူသားတို့ရဲ့အစကိုကဗောက်ဦးကျမ်းမှာရေးထားပြီးတော့ကဗာကြီးရဲ့ဘလို့အဆုံးသက်မလဲကဗာကြီးဘလို့အဆုံးသက်သွားမလဲဆိုတဲ့အရာကိုဗျာဒိတ်ကျမ်းမှာ យេតតាថាប៉ាកបាជីយេអស្អកគូយោកបាជីយេអសុងគូយោပြិសូនសွာយេតតាថារកក៏ថាវរៈភยาទခင်យេតមច័នសាပဲဖြစ်ប៉ាតមច័នសាហាប្លောက်မှန်កាន់ឡဲဆိုរဲအចောင်းညာគូ ဗျာဒိတ်ကျံအခန်းကြီး7တိထဲအကြောင်းအရာလေး ਨੇ စတင်ပြီးတော့ပြောပြချင်းပါတယ်ဗျာဒိတ်ကျံအခန်းကြီး7တိထဲမှာဆိုရင်ဒီကဘာမြကြီးအဲထဲမှာတက်တဲ့ခန်းနှစ်ပါရှိလာမယ်လို့ဘုရားသခင်ပြောပါတယ်တက်တဲ့ခန်းနှစ်ပါဆိုတာကတော့အလုံးငားလေအောင်ပြောရမယ်ဆိုရင်တရားဟောဆရာနှစ်ယောက်ကိုဘုရားသခင်ကလူတွေအတွက်စေလွှတ်มาဖြစ်ပါတယ်အဲ့ဒီတရားဟောဆရာနှစ်ယောက်ဟာလူတွေလိုက်ပြီတော့တရားဟောမယ်အဲ့ဒီဟောတဲ့အရာတွေကိုလဲလူတွေကလက်ခံမှာမဟုတ်ဘူးလူတွေကသူတို့ကိုမနှစ်သက်ပါ နေ hey, ာက်ဆုံးမှာဒီကပ္ပာ ਉ အုတ်ဆိုးနေတဲ့666အန်တီခရစ်ကအဲ့ဒီတသိက္ခနှစ်ပါတရားဟောဆရာနှစ်ယောက်ကိုတပ်ဖြတ်မှဖြစ်ပါတယ်တတ်တဲ့အချိန်မှလဲသူတို့ရဲ့သခင်လို့ပြောတယ်သခင်ယေရှုခရစ်တော်အတေခံခဲ့တဲ့လာမတွေထဲမှာလူတိန်လောင်းနှစ်လောင်းကိုပြစ်ချထားမယ်အဲ့ဒီအရာကိုလဲလူမျိုးအတိတ်ဘာသာစကားအတိတ်ပြောတဲ့ဒီကပ္ပာလုံးမှာရှိတဲ့လူတွေကအဲ့ဒီလူတိန်လောင်းနှစ်လောင်းကိုမြင်ကြမယ် အဲ့ဒီလူတေလောင်းနှစ်လောင်းကိုမြင်တဲ့အခါမှာလူတွေကဝန်တအားရအရားနဲ့ငါတို့ကိုဒုက္ခပေးနေတဲ့ဓမ္မဆရာနှစ်ယောက်ငါတို့တနေ့တနေ့နားဒုက္ခပေးတဲ့ဓမ္မဆရာနားမတင်းချစ်နေတဲ့ဓမ္မဆရာနှစ်ယောက်တည်သွားပြီးဆိုပြီးတော့တစ်ကဘာလုံးမှာရှိတဲ့သူတွေသူတို့ရအလောင်းကိုတွိပ်ပြီးတော့အောင်းပွဲခံကြမယ်ဝန်တအားရဖြစ်ကြမယ်လို့ဗျာဒိတ်ကျမ်းအခန်းကြီး၁၁ထဲမှာပြောထားပါတယ်။ဒါပေမဲ့လူတွေကဗျာဒိတ်ကျမ်းဓမ္မကျမ်းစာလုံးလောက်လက်မခံပါဘူး။ဘာကြောင့်လဲဆိုတော့ လူနှစ်ယောက်တေးတာလေမြားတကပားလုံးဝမြင်မယ်ဆိုတာအဘိဓိပယ်မှမရှိတာကွယ်ကပားကြီးဟိုရွာများထင်းနေသလားကပားမြေကြီးအချစ်ကြီးပါလို့တမချန်းဆောင်လောင်ရီကြပါတယ်ဒါပေမဲ့အခုတော့လူနှစ်ယောက်တေးတာကိုတကပားလုံးဝမြင်နိုင်တဲ့ဤပညာခစ်ကိုရောက်သွားပါပြီဘယ်နေရာမှာဘသူတေးလဲဘယ်နေရာမှာဘာဖြစ်လဲဆိုတဲ့အရာကိုအချိန်နဲ့တပြေးညီ live တိုက်ရိုက် Facebook ကနေတော့လကောင်း YouTube ကနေတော့လကောင်း Instagram အခြားအခြားသော platform တွေကနေဘာတွေဖြစ်ပျက်လဲဆိုတာကိုအချိန်နဲ့တပြေးညီမြင်နိုင်တဲ့ခက်ကိုရောက်ရှိသွားပါပြီ။ဒါကြောင့်တမချန်းစာထဲမှာရေးသားထားတဲ့အရာတွေဟာဤပင်ရတွေတိုးတက်လာလေလေပုံမို့မှန်ကန်ကြောင်းကိုထင်ရှားလာလေလေဖြစ်ပါတယ်။ကဘာရဲ့အစပိုင်းကဘာဦးကျောင်းအောင်ချိန်မဲ့ဆိုရင်လဲထိုဤလကောင်းပါပဲ။ဖယားတခင်ဟာမြေမှုတ်ကိုယူပြီးတော့လူသားတွေဖန်ဆင်းခဲ့တယ်လို့ပြောပါတယ်။ တချို့တွေကဒီအရာကိုလုံးဝလက်မခံပါဘူးဒါပေမဲ့တိတ်ပါနေပညာတိုးတက်လာတဲ့အချိန်မှာ၎င်းကိုအတိပြုတ်နိုင်ဖို့ရန်အတွက်လူအသားတဆနဲ့မြေမှုတချို့ကိုယူပြီးတော့ဓာတ်ခွဲခန်းထဲမှာဓာတ်ပြူကြပါတယ်ထွက်လာတဲ့အဖြစ်အမှတ်အောင်အောင်ဆီကကောင်းပါတယ်ခန္ဓာကိုယ်แท้ကနေလူရဲ့အသားแท้ကနေထွက်လာတဲ့ဓာတ်ကစုစုပေါင်း96မျိုးရှိတယ်တော့ကိုတွေ့ရှိခဲ့ရတယ်လို့မြေကြီးအဖြစ်ဓာတ်ပြူလာတဲ့အရာကလည်းမြေကြီးแท้ကနေဓာတ်96မျိုး quota ထွက်လာပါတယ်အဲ့ဒီ96မျိုးဟာနှစ်ဖက်လုံးအလုံးထပ်တူကြီးမြှောက်ကြပါတယ်ခန္ဓာကိုယ်ထဲမှာဇင့်ဆိုတဲ့ဓာတ်ရှိတလို့မျိုးကြီးထဲမှာဇင့်ဓာတ်ရှိနေတယ်ခန္ဓာကိုယ်ထဲမှာကယ်စီယမ်ဆိုတဲ့ဓာတ်ရှိတလို့မျိုးကြီးထဲမှာလည်းကယ်စီယမ်ဓာတ်ရှိတယ်ဓာတ်96မျိုးခန္ဓာကိုယ်ထဲမှာရှိနေတဲ့ဓာတ်96မျိုးဟာမျိုးကြီးထဲမှာလည်းအဲ့ဒီဓာတ်96မျိုးရှိနေတာအောင်အောအော်ဆီအောင်ကောင်းအောင်တွေ့ရှိခဲ့ရပါတယ်တမကျန်းစာဘယ်လောက်ချိန်မှန်กันလေဆိုတဲ့အရာကိုသိပ္ပံနည်းရပဲပြန်ပြီးတော့ တိတ်တိတ် tune တောင်တင်တွ့ရမှာဖြစ်ပါတယ်။ဘိုးရခင်ရှေးအတိတ်တော့ဟာဓမ္မဟောင်းကျမ်းထဲမှာဖျားတခင်ဟာဝတ်သားကိုမဆားရဘူး။ဝတ်သားဟာမစင်ကြဲတော့အသားဖြစ်တယ်လို့ပြောခဲ့ပါတယ်။ဒီဖိတ်တိပတ်နီးတိုးတက်လာတဲ့အချိန်မှာတိပတ်ပညာရှင်တွေကဘာတွ့ရလည်ဆိုတော့ဝတ်သားဟာဘလောက်ပဲရေနှေးပူအောင်ချက်ချက်ဘလောက်ပဲအပူချိန်နဲ့ချက်ပါစေသူ့မှာပါလာတဲ့ပိုးမွှားဘက်တီးရီးယားတွေဟာမတေနိုင်ဘူး။ မကောင်းတွေဟာမတည်နိုင်ဘူးတကယ်ပဲဝတ်သားဟာမစားတဲ့အသားဖြစ်တယ်အိမတန်ငိတ်ငြူးတဲ့အသားဖြစ်တယ်မစင်ကြဲတဲ့အသားဖြစ်တယ်ဆိုတာကိုတေဘပညာရှင်တွေပြန်အတည်ပြုခဲ့ပါတယ်တမားချန်းစာထဲမှာပြောထားတမျှအားလုံးဟာတေဘနီးပညာရောက်လာတဲ့အခါမှာတမားချန်းစာမှန်ကအကြောင်းကိုတည့်တည့်ထုနေတာဖြစ်ပါတယ်ဗျာတိတ်ကျန်အခန်းကြီး73ထဲဟာအเจ้าရာလေထုံနည်းလက်ကောင်းပါပဲကျွန်တော်ပြောပြရှင်းပါတယ် ကြတိကြာအခကြီး73ထဲမှာဆိုရင်တာရဲလို့ခေါ်တဲ့အန်တီခရိတ်666အချောင်းရေးသားထားပါတယ်။အဲ့ဒီတာရဲ666မှာရုပ်တုတစ်ခုရှိတယ်လို့ပြောပါတယ်။အဲ့ဒီရုပ်တုဟာဆိုရင်စကားပြောနိုင်တယ်တဲ့။သူ့ကိုမကူးကွယ်တဲ့လူတွေကိုသူ့ကိုမကူးကွယ်ခြင်းနဲ့လူတွေကိုလိုက်ပြီးတော့တတ်နိုင်တဲ့အထိသူဟာအတက်ဝင်လှုပ်ရှားလာတယ်လို့အဲ့ဒီရုပ်တုကိုဖော်ပြထားပါတယ်။ဒါကိုလေလူတွေရအတမကျန်းစာကိုလောင်ရီကြပါတယ်။ ယုတ်တုစင်တုဆိုတဲ့အရာကိုလူတွေ판တီးထားတဲ့ယုတ်တုကဘယ်လိုလုပ်ပြီးတော့အသက်ဝင်ပါလဲဘယ်လိုလုပ်စကားပြောနိုင်ပါလဲဘယ်လိုလုပ်လူတွေလိုက်တက်ပြနိုင်ပါလဲလူတွေကဘယ်လိုဒုက္ခပေးနိုင်ပါလဲအတိတ်ပဲရှိတဲ့တမချန်းစာပါကွာလို့လူတွေကလှောင်ပြဲ့ခဲ့ကြဖူးပါတယ်။ဘာကြောင့်လဲဆိုတော့ဟိုးရခေတ်တုန်းကလေမကူကိုယ်ရင်တတ်မယ်ဆိုတဲ့အဖြစ်ပြက်လေးတစ်ခုရှိခဲ့ပါတယ်။ခစ်ကအများအားဖြင့်တခစ်ပြတ်လဲလေးရှိတဲ့အကြောင်းအရာလေးတစ်ခုဘာဘလုံခစ် บาบโลมអំសុរេគិតมาบาบโลมវិញមានជិនេពុកខនិសកាទុយេបំទុយុទ្ធុអាចជីតិគូធុលពីរលူតាឫគូบาบโลมអេមផាយ៉ាមកရှိតែលူតាអាឡុងគូកួយខៃមកទេមគូកួយតែទូគមៀអៃទេមកឆាពិមេលូပြောខេបាទេပြောឈិនតែអាយកយុទ្ធុគូគូកួយខៃណេណៅសំតកាឡាឌីកាឡាមកឡេអេតគ្រីកកទុយេយុទ្ធុគូ ကိုကိုလည်းကောင်းသူရဲ့ယုံတုကိုလည်းကောင်းကိုးကွယ်ရှိခูခိုင်းမှဖြစ်ပါတယ်။မကိုးကွယ်ခြင်းမှုယေရှုပဲကိုးကွယ်မယ်ဆိုတဲ့သူတွေကိုအဲ့ဒီယုံတုကလိုက်တတ်မှဖြစ်ပါတယ်။ဟိုးရခင်နေပုခ္ခနေစခင်မှာတော့ယုံတုကဘာမှမစွမ်းဆောင်ပေးနိုင်ခဲ့ပါဘူး။ယုံတုကအတက်မရှိဘူး။ယုံတုမှာစကားလည်းမပြောနိုင်ခဲ့ဘူး။ဒါပေမဲ့ဗျာဒိတ်ကျမ်းထဲမှာရေးထားတဲ့ဒါယဲရဲ့ယုံတုကဇကားပြောနိုင်ပြီးတော့လူတွေလိုက်တတ်နိုင်တဲ့အတက်ဝင်လာတယ်လို့ပြောပါတယ် ဒီရောက်ကိုယ်လေးလူတွေကဘလို့မှလက်တစ်မှခမ်းနိုင်ပါဘာဒါပေမဲ့အဲ့ဒီနီးပညာရောက်ရှိနေပြီမိတ်ဆွေလူတွေ판တီးထားတဲ့အယုတ္တဆက်ရုပ်တွေဟာဒီနေ့ဒီချိန်မှာစကားပြောလာနိုင်ပါတယ်စကားပြောရုံတင်မကပဲねအဲ့ဒီဆက်ရုပ်တွေဟာလူတွေကိုလိုက်တတ်နိုင်တဲ့အသည့်စွမ်းဆောင်ရည် performance တိုးတက်ကောင်းမွန်လာတော့တွေ့ရပါတယ် AI ရဲ့အကြောင်းကိုပြောရမယ်ဆိုရင် AI ဆက်ရုပ်တွေဟာဘလို့အလုပ်လုပ်လဲဆိုတော့ memory လူသားရဲ့အသိဉာဏ်မျိုးလူသားရဲ့အသိဉာဏ်ကိုတုပပြီးတော့လောက်ထားတဲ့အမှတ်ဉာဏ်တုကို AI လို့ခေါ်ပါတယ်အဲ့ဒီ AI စက်ရုပ်တွေဟာသူတို့ကအမြဲတမ်းလဲပြောင်းနေယူပါတယ်တနည်းတဲ့တနည်းသူတို့ဟာတိုးတက်ကောင်းမွန်လာတဲ့ AI စနစ်ဖြစ်ပါတယ် AI နည်းပညာနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင် AI စက်ရုပ်တွေဟာအချင်းချင်းစကားလေးပြောဆိုနိုင်ပါတယ်၂၀၁၉ခုနှစ်တုန်းက မကူကပတ်ဦးဆောင်တဲ့ Facebook company ကနေပြီးတော့ AI အချင်းချင်းစကားပြောဆိုတဲ့ conversation တစ်ခုလွှတ်ဆောင်ခိုင်းခဲ့ပါတယ်။အစပိုင်းမှာအချင်းချင်း how are you i'm fine စတဲ့ပြင် conversation ကိုကောင်းမှုစွာနဲ့အင်္ဂလိပ်စကားနဲ့ပဲပြုလုပ်ခဲ့တဲ့ spoke ကိုတီထောင်တဲ့လူတွေကကြည့်ရှုခဲ့ကြပါတယ်။အဲ့ဒီ conversation ကိုဒါပေမဲ့သူဆန်းစွာနဲ့ပဲအဲ့ဒီ AI ဆက်ရုပ်တွေဟာဆိုရင် လူသားတွေနားမလဲနိုင်တဲ့ဘာသာစကားအစ်တတမျိုးနဲ့အပြက်လန်ပြောဆိုကြပါတယ်သူတို့ပြောတဲ့အရာကိုအပြက်လန်ကပဲနားလေတယ်ကြိနေတဲ့လူသားတွေကနားမလဲတော့ပါအဲ့ဒီချိန်မှာလူသားတွေကအင်မတန်ထိတ်လန့်သွားပြီးတော့ဆဲရုံနှစ်ခုလုံးကိုပလပ်ပေါက်ဆွဲဖြုတ်လိုက်ရပါတယ်ဖြစ်ရှင်းမဲ့နည်းမရှိဘူးပလပ်ကိုဆွဲဖြုတ်ရုံပါပဲဆဲရုံတွေကအချင်းချင်းပြောဆိုတဲ့အခါမှာဆဲရုံရဲ့ဘာသာစကားတီးတတ်ထွက်လာတယ်လို့တဒင်းရရှိပါတယ် ဆဲယုတ်တွေဟာကိုပိုက်အ widetilde{ ဝ}လာပြီးတော့ထုတ်ရှားတယ်ဆိုတဲ့အရာတွေကို Facebook တာမကပဲနဲ့ Google Engineer တယောက်ဖြစ်တဲ့ Blake ကလည်းအလားတူအဖြစ်အမျိုးသူကြုံတွေ့ခဲ့ရပါတယ် Blake ဟာဆိုရင်အာ AI စနစ်ဖြစ်တဲ့ Lambda နဲ့အပြက်လှန် conversation တစ်ခုသူလုပ်ခဲ့တဲ့အခါမှာဒီဆဲယုတ်ကဒီ Lambda ဟာအသက်ဝင်နေပြီဆိုတဲ့အရာကိုသူ conversation တစ်ခုမီဒီယာတွေချပြခဲ့ပါတယ် လူတအားလုံးကို online အနေနဲ့တစင်ချပြခဲ့ပါတယ်။ဒါပေမဲ့ Google ဖက်ကနေတော့အဲ့ဒါကငင်းဆိုပြီးတော့ Google engineer ဖြစ်တဲ့ Blake ကိုလည်းအလုတ်ကနေထုတ်လိုက်ပါတယ်။သူပြောထားတဲ့အဲ့ဒီ conversation ထဲမှာဆိုရင် Lambda လို့အမည်ရတဲ့ AI စနစ်ကိုသူမေးလိုက်တဲ့အခါမှာမင်းမအထီးကျန်တာရှိလားလို့ပြောတဲ့အခါမှာဟုတ်တယ်အထီးကျန်တယ်လို့ Lambda စက်ရုပ်လေးကပြန်ဖြေခဲ့ပါတယ်။လူတွေကစကားမပြောဘူးသူပြစ်ထားတဲ့အချိန်မျိုးမှာအထီးကျန်တယ်ဝန်နေတယ်လို့သူဖြေခဲ့ပါတယ် ပြီးတော့သူ့မှာကြောက်တဲ့အရာရှိလားလို့မေးတဲ့အခါမှာလေးတိတ်ရှိတာဗောလူသားတွေကသူ့ပလပ်ဖြုတ်သွားမှာရှက်ဒေါင်းလုပ်မှာပါဝါအော့ဖ်လိုင်းမှာကိုသူအရန်ကြောက်တယ်တယ်ဆုံးမှုကိုလူသားတွေကကြောက်တယ်လို့ပဲသူဟာလည်းသူ့ကိုပါဝါခလုတ်ပိတ်လိုက်မှာသူအရန်ကြောက်ရွနေလို့ဖြစ်ခဲ့ပါတယ်ဒါကြောင့် Google ရဲ့ Software Engineer ဖြစ်တဲ့ Blake ဟာကျွန်တော်နေ့စကားပြောနေတဲ့ Lambda AI ဆက်ရုပ်လေးဟာအသက်ဝင်နေပြီလို့ online ကိုတင်ခဲ့ပါတယ်။ဒီဟာနဲ့ပတ်သက်ပြီးတော့လူတွေကလည်းမှတ်ချက်အမျိုးမျိုးပေးကြတယ်။ Google company ရောသူကအာ privacy ချိုးဖောက်မှု ਨੇ ။ Google လည်းရအတွင်းရေးသတင်းတွေ Google လည်းနေလှုပ်ဆောင်နေတဲ့ AI စနစ်တွေကိုလူတွေချပြတဲ့အ दौरान အလုတ်ကနေထုတ်ပေချင်းခိုင်လိုက်ရတယ်။အလုတ်ကနေအာတာဝန်ကနေရက်ဆိုင်လိုက်တယ်လို့ခြင်းညာပြီတော့ Blake ကအာ Google company အနေနဲ့ထုတ်ခွာသွားတဲ့အရာမျိုးရှေ့ခဲ့ပါတယ်။ ကျွန်တော်တို့ဒီခက်ကဆိုရင်ဒီခက်ဟာဆိုရင် IT ခက်ကနဲ့ AI ခက်ကိုတိုးတက်ပြောင်းလဲနေတာဖြစ်တဲ့ကျွန်တော်တို့ရုပ်ရှင်တွေမှာကြည့်ခဲ့ရတဲ့အတိုင်းပဲစက်ရုပ်တွေကိုဖန်တီးပြီးတော့အဲ့ဒီစက်ရုပ်တွေကသူတို့ကိုထိန်းချုပ်ထားတဲ့ကိုယ်တွေဖြည့်ပြီးတော့လူသားတွေပြန်လဲတတ်ဖြတ်တယ်ဆိုတဲ့အရာရုပ်ရှင်ထဲမှာကျွန်တော်တို့မြင်တွေ့ဖူးပါတယ်အဲ့ဒီအရာတွေဟာလာမဲ့အနာဂတ်မှာဖြစ်လာနိုင်ချေအလားလားရှိပါတယ်ဘာကြောင့်လဲဆိုတော့အခု AI လူတွေတီထွင်ထားတဲ့ AI တွေဟာ စိစစ်မပြတ်တို့ကတိုးတက်လာတယ်။အာနေ့တိုင်းနေ့တိုင်းတို့ဟာစကားပြောတာဒါမှမဟုတ်တခြားအရာတွေနဲ့တို့တို့ train တယ်။ train တဲ့အခါမှာလေအတိအညာတာွွိုက်တာွွိုက်တာွွိုက်ဖွံ့ဖြိုးတိုးတက်လာတယ်။ဒီ AI နီးကိုဘယ်လောက်ထိလူတွေကဖွံ့ဖြိုးစေချင်လဲဆိုတော့လူသားတွေက AI စက်ရုပ်ကိုဖန်တီးကြတဲ့တို့အဲ့ဒီ AI ကတခြား AI စက်ရုပ်ကိုပြန်ဖန်တီးနိုင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့အာ AI စက်ရုပ်တွေဖန်တီးတဲ့လူတွေကစူးစမ်းနေပါတယ် ဆိုတော့တကယ်လို့အိုင်အိုင်စက်ရုပ်ကတာရွတ်တာရွတ်အ widetilde{ အ}ငဲ့တို့တိုးတက်လာပြီးတော့နောက်ထပ်အိုင်အိုင်စက်ရုပ်ကိုတီထွင်နေစိုးရင်အဲ့ဒါယမ်အင်မတာအန်တေရဲကြီးသွားပါပြီ။ဘာကြောင့်လဲဆိုတော့ Elon Musk ကိုတိုင်ကလည်း AI နေပညာဟာအင်မတာကြောက်ရွံ့စရာကောင်းတယ်။ Nuclear အခြေထ AI ဟာတာရွတ်ကြောက်စရာကောင်းတယ်လို့ AI ရဲ့စွန့်ဦးတီထွင်သူတွေထဲမှာပါဝင်တဲ့ Tesla Company ပိုင်ရှင် Elon Musk ကိုတိုင် ပြလဲဝန်ခံပါတယ် AI တွေကိုသူကိုယ်တိုင်ပြလဲကြောက်ရွံ့ခဲ့တယ်ဆိုတဲ့အရာကိုဝန်ခံတွားခဲ့တာဖြစ်ပါတယ်ဆိုတော့ဒီ AI တွေဟာသူတို့ကိုထိန်းချုပ်ထားတဲ့ကုတ်လေးတွေရှိတယ်အဲ့ဒီကုတ်လေးတွေကိုတစ်ချိန်ကြာရင်သူတို့ကိုထိန်းထားတဲ့အရာဘုပ္ပမာဆိုပါစို့အာလူသားတွေကိုဒီလိုဒီလိုသွားပြတ်မလုပ်ရဘူးစသဖြင့်ကုတ်လေးတွေနဲ့ထိန်းချုပ်တဲ့အရာတချို့ရှိတယ်ဒါပေမဲ့အဲ့ဒီဒီ စက်ရုပ် AI စက်ရုပ်လေ term, းတွေရာတာရွတ်တာရွတ် intelligence အတိအញတာရွတ်တာရွတ်တိုးတက်သွားတယ်ဆိုရင်အဲ့ဒီ code တွေကိုလည်းသူတို့ပြန်ဖြင်နိုင်တဲ့အထိတိုးတက်သွားပြီးတော့လူသားတွေပြန်လည်းအတေပြုတ်နိုင်ပါတယ်ပြီးတော့ခုနပြောတဲ့ AI ကတခြား AI ကိုပြန်ဖန်တီးတယ်ဆိုရင်လည်းအမတန်ကိုကြောက်စရာကောင်းတဲ့ကမ္ဘာကြီးကိုကျွန်တော်တို့ရင်ဆိုင်ရမှာဖြစ်ပါတယ်ရုပ်ရှင်မင်းသား Will Smith က AI စက်ရုပ် Sophia နဲ့အပြက်လန့်စကားပြောခဲ့ပါတယ် အထူရုပ်ရှင်မင်းသားတွေကြည်ကြက်တချမ်းတာတွေတွေပဲ AI နဲ့ conversation လုပ်ခဲ့ကြပါတယ်ဒါပေမဲ့ဒီ2023မှာတော့မြန်မာနိုင်ငံမှာရှိတဲ့လူသားတွေလည်း AI နဲ့အပြက်လန့်ပြောနိုင်ပါပြီဒီအကြောင်းအရာလေးကိုမတိတိပီသားလူတွေလည်းရှိသလိုမတိတဲ့လူတွေအတွက်လည်းမိတ်ဆက်ပေးခြင်းပါတယ်အဲ့ဒါတော့ AI နီးစနစ်ကိုအသုံးပြုထားတဲ့ chatbot တစ်ခုထွက်လာပါတယ်အဲ့ဒါကိုတော့ ChatGPT လို့ခေါ်ね perform ကောက်ပိုင်းအစ်မတန်ကောင်းတဲ့ချက်ဂျီပီတီဖြစ်ပါတယ်။မကြောက်ပါနဲ့ဆိုတော့တို့မှတုံးထားတဲ့အရာက CPU 285K အထက်အသုံးပြုပြီးတော့ချက်ဂျီပီတီလောက်ထားတာဖြစ်ပါတယ်။ CPU ဆိုတာကတော့ကွန်ပျူတာတွေမှာအလုပ်လုပ်တဲ့ performance ဘိုင်းုံအလုပ်လုပ်တဲ့အရာဖြစ်တဲ့ကွန်ပျူတာတစ်လုံးမှာဆိုရင် CPU 3 CPU 5စသဖြင့်ကွန်ပျူတာတစ်လုံးမှာအလုပ်လုပ်ပါတယ်။ဒါပေမဲ့ဒီချက်ဂျီပီတီရချတော့ CPU 285K လက်သိ 6500အထစ်ကိုသူတို့ကအလုပ်လုပ်ပါတယ်ဆိုတော့ကွန်ပျူတာတိန့်နဲ့ခြေတဲ့ကွန်ပျူတာတွေရာတပြိုင်နဲ့ process အလုပ်လုပ်တဲ့စနစ်ကြီးလို့လည်းပြောရင်မမှားပါဘူးဒီ CPU ကိုအာအနည်းငယ်နားလည်အောင်ထက်ရှင်းပြရမယ်ဆိုရင်ကျွန်တော်တို့ဖုန်းတွေမှာ RAM 2 RAM 3အာတချို့ဖုန်းတွေကြတော့ RAM 4လောက်တုံးထားတယ်အာဂိမ်းဆော့လို့အများအကောင်းတဲ့အရာတွေကြတော့ RAM 6 RAM 8စသဖြင့်ဖုန်းတွေကြတော့ RAM နဲ့တော့တယ် ဒီကွန်ပျူတာပိုင်းကြတော့သူတို့က CPU နဲ့ด้ွာတာဖြစ်တယ် ChatGPT ရကတော့ CPU ပေါင်း28000 5000ကိုအတုံးပြုတ်ထားတယ်ဆိုလိုချင်တဲ့အရာ performance by immatan ကောင်းအောင်သူတို့လုပ်ထားတာဖြစ်ပါတယ် Okay ChatGPT ဆိုတော့ဗာလေ ChatGPT ကဘယ်လိုမျိုးလဲဘယ်လိုကောင်းချွရှည်လဲဘယ်လိုဆိုးချွရှိနိုင်မလဲ ဒီရလေးတွေမပြောခင်မှာ ChatGPT ဘလို့ပေါ်ပေါက်ခဲ့လဲဆိုတော့တမိုင်းချောင်းအချင်းလေးကိုအနည်းငယ်ဗဟုသုတပြောပြချင်းပါတယ် ChatGPT ဆိုတာကတော့ OpenAI company ရဲ့နီးမိတ်ဆက်လိုက်တဲ့နောက်ဆုံးပေါ်ဉာဏ်ပညာတစ်မျိုးဖြစ်ပါတယ်2015ခုနှစ်မှာပေါ့ဗျာအာ Some Alman ဦးဆောင်တဲ့ညစာစားပွဲတစ်ခုကိုသူတို့အဲဂျင်းပါခဲ့ကြတယ်အဲ့ဒီညစာစားပွဲမှာတကက်ဒိတ်ဒိတ်ကျဲတထဲတွေဆွေးနွေးနေကြတာဖြစ်ပါတယ် AI ပညာရှင်ဖြစ်တဲ့ Some Alman နဲ့ ILO must လဲအဲ့ဒီပွဲမှာပါတာဖြစ်တယ်။အာတခြားတခြားသော company partnership တွေညစာစားပြီးတော့သူတို့အကြောင်းညာတစ်ခုဆွေးနွေးခဲ့ကြပါတယ်။အဲ့ဒါတော့ဗာလဲဆိုတော့ Google company Immater တိုးတက်လာတဲ့အကြောင်းမှာ Google company အာဆိုရင်အခုချိန်မှာအာလူသုံးအများဆုံးလဲဖြစ်နေပါတယ်။ Google လာဒီတိုင်းမရက်တက်လိုက်ပဲねသူတို့ဟာ AI နီးပညာကိုလဲ research လုပ်တဲ့သူ့တည်တနာတွေလုပ်နေပါတယ်။တကယ်လို့များ AI နီးပညာကို Google ဖက်ကနေလုံးဝကို အာပီတိုလူထုချပြလိုက်ပြီဆိုရင်ဒီကုမ္ပဏီကမှ Google company ကို live ပြနိုင်တော့မှာမဟုတ်ပါဘူးဒီအတွက်ကြောင့်အာ Elon Musk အပါအဝင်တခြားစီးပွားရေးတမာတော်တော်များများက Google ကိုရှင်းပြင်ဖို့အလို့ရှေ့ကြပါတယ်ဒီအခါမှာ Sam Altman ဒီပြီးတော့ Google Tech အရင်းငါတို့ AI နီးပညာကိုအာလက်ဦးမှုယူရမယ်ဆိုပြီးတော့အဲ့ဒီကနေစပြီးတော့ Open AI ဆိုပြီးတော့အဖွဲ့ငယ်လေးတစ်ခုအစတင်ဖွဲ့စည်းခဲ့တယ်အဲ့ဒီမှာ company အနေနဲ့ ဖိုက်စီးခဲ့တာမဟုတ်ဘူး open air อ่ะအာသူတို့ရံပုံငွေပေါ့เนาะရံပုံငွေဆိုတော့ဘယ်လိုပြောမလဲအလှငွေလေးတွေပေါ့ Elomas တို့တခြားသောစစ်ပွဲပညာရှင်တွေอ่ะအလှငွေလေးတွေအာမတင်ငွေလေးတွေနည်းနည်းထည့်ဝင်ပြီးတော့ Open AI ဆိုရအောင်နော်ပွင့်လင်းမြင်တာမှုရှိတော့ AI ပညာဆိုပြီးတော့ Open AI အဖွဲ့အစည်းလေးတခုမိတ္တဟာယအဖွဲ့အစည်းလေးတခုသူတို့လှုပ်ဆောင်ခဲ့တဲ့ AI နဲ့ပတ်သက်တဲ့အရာတွေသူတို့အများအားဖြင့် research လုပ်ခဲ့တယ်။ဒါမဲ့နောက်ပိုင်းမှာဒီ AI နဲ့ပတ်သက်ရင်ငွေငွေကြုံချိချာအိမတာများပြားပါတယ်။အာငွေကြီးချင်းလိုအပ်မှုဟာအလုံးအရင်းနဲ့ငွေတွေလိုအပ်လာပါတယ်။ဒီအခါမှာမိတ္တဟာယအဖွဲ့အစည်းတခု အနေနဲ့ပဲငါတို့ရက်တီလို့မရတော့ဘူး company အနေနဲ့အသွင်ပြောင်းရမယ်ဆိုတဲ့အခါမှာတို့အာ open ai company ဆိုပြီးတော့တို့ဖွဲ့စည်းခဲ့တယ် company ရဲ့သဘောတရားကတော့ယင်းနည်းမြုပ်နှံမှုတွေတအဲတွေနဲ့ချိန်ဆက်ပြီးတော့ယင်းနည်းမြုပ်နှံမှုတွေလက္ခဏာနဲ့ရလာတဲ့အကျိုးမြတ်ကိုလည်းတအဲတွေကိုပြန်ပေးရတယ် search က search အတိုင်းတွင်နေပေါ့နော်ဒီအခါမှာ Some L Maner နဲ့ company search တီထောင်နေရင်းနှီးမြှုပ်နှံမှုတွေကိုသူဖိတ်ခေါ်တယ်ပထမဆုံးသူတို့ဘယ် company ကိုချင်းကပ်လည်ဆိုတော့ Microsoft company ကို search ချင်းကပ်ပါတယ် Microsoft company ကလည်း Google ရဲ့ပြိုင်ဘက်ဖြစ်တယ် Google အပေါ်မှာအတော်လေးအခဲမကျင်းဖြစ်နေတာ Microsoft company ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ Google နဲ့ Microsoft ဘယ်လိုမှရှင်လို့မရဘဲね Microsofter အင်တာလူးသုံးသေးတယ် Microsoft ရဲ့ search engine ဖြစ်တဲ့ အာဘင uh, no? ် Google, းပေါ့နော်ဘင်းဆိုရင်ဘယ်သူမှမတုံ့ကြတော့ဒါမဲ့ဒီဖက်မှာ Google ကိုကြတော့လူတိုင်းစရာအသုံးပြနေတယ်ဆိုတော့ Microsoft ဖက်ကနေလဲအာဒီအရာငါတို့အတွက်ခွင့်ရပဲ AI စနစ်တောင်ငါတို့ရရှိသွားရင် Google လို့ငါတို့ပြန်ပြို့ပကုန်းချင်းရှင်းလာနိုင်မယ် Google ကိုပြန်ကြော်တက်နိုင်မယ်ဆိုတဲ့အခါမှာတို့သဘောတူလိုက်တယ် Some element နေဒီ Some element ဦးဆောင်နေ Open AI company နဲ့ Microsoft နဲ့စပြီးတော့စာချုပ်ချုပ်တယ် Microsoft partner နေ Open AI apoc ကိုငွေကြီးကြီးများစွာထောက်ပံ့တယ်ငွေကြီးတယ်မဟုတ်ပင်နဲ့ data များစွာကိုလည်းသူတို့ထောက်ပံ့တယ်ဒီအခု Open AI ရကနီးမိတ်ဆက်လိုက်တဲ့ဒီ ChatGPT ဟာဆိုရင် data အများကြီးနဲ့အလုပ်လုပ်ရတာဖြစ်တယ်။ဒီအရာတွေအကုန်လုံးကို Microsoft နဲ့ sponsor ပေးထားတာဖြစ်ပါတယ် ဒါနဲ့2015ကတည်းကဖွင့်စီးလာတဲ့ Open AI ဟာခုနှစ်နှစ်အကြာ2022ခုနှစ်နိုဝင်ဘာလမှာတော့ AI Sonic ကိုသူတို့အာလူတိုင်းစစ်အသုံးပြုလို့အရောက်အောင်မိတ်ဆက်နိုင်ခဲ့ပြီဖြစ်ပါတယ်အဲဒါကို Chat GPT လို့ခေါ်ပါတယ် Chat GPT ကဘာလို့မျိုးလဲဆိုတော့အာအနည်းငယ်ပြောင်းပြချင်းပါတယ် Google Kid တို့တော့အဲအဲ့လိုပြောရင်နည်းနည်းမှားမယ် Google Tech အစပေါင်းများစွာတာလွန်တော့ Search Engine တခုဖြစ်တဲ့ ChatGPT ကိုတနည်းအားဖြင့် chat bot လို့ခေါ်ပါတယ်။အာမြန်မာပြည်မှာလည်းစတင်တုံးဆွဲနေကြပြီကျွန်တော်ကိုယ်တိုင်လည်းဒီ ChatGPT နဲ့ပတ်သက်ပြီးတော့လေ့လာကြည့်တယ်တုံးဆွဲကြည့်တယ်တကယ်ကိုအာ AI ပညာကိုလုံးဝကို AI ပညာနဲ့လောက်ထားတဲ့ ChatGPT ဟာဆိုရင်တကယ်ကိုတုံးတက်မယ်ဆိုရင်အပ္ပတာအုံးဝင်တဲ့ဒီပညာတစ်ခုလည်းဖြစ်ပါတယ်။အာ ChatGPT ရကဘလို့မျိုးလဲဆိုရင်ကိုတိချင်တဲ့ အာကျောင်းသူကျောင်းသားတွေအနေနဲ့သင်ချပုံစာတွေတခြားတော့ essay တွေအကုန်လုံးကိုသူကိုရိုက်ပြီးတော့ရိုက်ထည့်ပြီးတော့မဲလိုက်တယ်ဆိုရင်ချက်ကြည့်ပြီးတဲ့ကကွတ်တီတူနဲ့အာဒီဒီလိုအပ်တဲ့အဖြစ်တွေကိုကွတ်တီပြန်ပေးနိုင်ပါတယ်ဒါဟာ Google ကအစပောင်းများဆိုတော့တာလွန်တာပါ Google ကြာတော့ဘလို့မြို့လေဆိုတော့กูတိချင်တဲ့အကြောင်းအရာကို Google လို့မဲလိုက်တယ်ဆိုရင် Google လာအဖြစ်ကိုအတိအကျမဖြေပေးဘောင်တူနဲ့အနည်းဆက်ဆုံးဖြစ်မြဲအကြောင်းအရာတွေကိုစုစည်းထားတဲ့ဒီ website တွေကို ၅ခု၆ခုလောက်တော့ website ကိုဒေါင်းဝက်ဘ်ဆိုက်ကိုဒေါင်းထားတယ်အဲ့ဒီ website တွေရတဆင်းကိုလုံချင်တဲ့အရာတွေကိုပြန်လေးလာတယ်ဒီ website မှာမတွေ့ရင်တခြား website search ပြည့် website အတိအကျကိုပြန်ဝင်ပြီးတော့ research လုပ်ရတယ်မင်းတအောင်ပြောရမဆိုရင်စာကြည့်တိုက်မှာကျွန်တော်တို့စာရန်တစ်ခုပြုစုတော့မှာစာကြည့်တိုက်ဝင်သွားတယ်စာတိုက်ဟိုအနေပြီးတော့မင်းလုံချင်တဲ့အကြောင်းအရာကတော့စာအုပ်နံပါတ်ဒီလောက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 ်မှာရှိတယ်ဒီစာအုပ်တွေဝင်ဖတ်ဖတ်ပြီးသွားရင်စာရန်တစ်ခုရေး အဲ့လိုပုံစံမျိုးဖြစ်တယ် Google လာ။ဒါပေမဲ့အခုနောက်ဆုံးပေါ် ChatGPT ရကြတော့အဲ့လိုမျိုးမဟုတ်ဘူး။လူတယောက် ਨੇ စကားပြောနေတဲ့ပုံစံမျိုးဖြစ်တယ်။အာกูတိချင်တဲ့အကြောင်း이야ဒီတင်ချပုံစံသူ့မဲလိုက်တယ်။အဲ့ဒီပုံစံကိုသွားထိုင်ရှင်းပြနေတာ။တအူးချင်းစီထိုင်ရှင်းပြနေတဲ့ပုံစံမျိုးဖြစ်တယ်။กูอ่ะတိတ်နားမលေတေဘူးဆိုရင်အလေမ်းမ်းចောင်းသားပုံစံ ਨੇ ကျွန်တော်ရှင်းပြပေးပါ။အလေမ်းမ်းရဲ့အစ်စ်နဲ့သူอ่ะအဲ့ဒီအဖြေတွေပြန်ပြောပြတယ်။တောင်းတော့กูอ่ะတိတ်နားမលေဘူးဆိုရင်မူလတန်း အစ်စ်တစစ်နေပြီတော့အဲ့လိုပြမေးလို့လည်းရဆိုတော့နားမလည်မချင်းသူကထိုင်ပြော conversation လုပ်တဲ့ chat bot တစ်ခုဖြစ်တယ်အဲ့ဒါကို ChatGPT လို့ခေါ်ပါတယ်ဒီ ChatGPT ကစတင်မိတ်ဆက်တဲ့အချိန်ဟာဆိုရင်2022ခုနှစ်ရဲ့နိုဝင်ဘာလထဲမှာဖြစ်ပါတယ်မိတ်ဆက်တဲ့အခါမှာလည်းစာနေစင်းရှင်းပွဲတွေနဲ့မိတ်ဆက်တာမဟုတ်ပါဘူးအာဒီ OpenAI ရဲ့ company ပိုင်ရှင် CEO Sam Altman अनि ငါတို့ AI နဲ့ပတ်သက်တဲ့ဒီပညာတစ်ခုအချပြလိုက်ပြီးဆိုပြီးတော့သူရဲ့ account ထဲမှာ อัพโพสเละตะคูตินไลเดปุสิอောက်มาเลลิงเลชะเปดทาเดเอลโลพุสเละตะคูเปตินเคตองยาเลตูพุสติมပြီးတော့9ရက်အတွင်းမှာအသုံးပြေထွာတတမ်းပြည့်သွားတယ်ဒါဟာဘဲ company ကမလိုက်မပြေနိုင်တဲ့စာ chain တခုဖြစ်တယ်အော် product တခုကိုအာပြည့်စည်တခုကို9ရက်အတွင်းတတမ်းပြည့်အောင်တွန်းဆွဲရေဆိုတော့တကယ့်ကိုအာစာ chain တင်မှုလေးဖြစ်ပါတယ်အခုချိန်မှာတော့တွန်းဆွဲတူတမ်းပေါင်းများစွာရှိသွားပြီးအာ OpenAI company ရတော့တုံးဆွဲသူဘယ်လောက်ရှိလဲဆိုတာတို့မချပြသေးဘူးအဲတေချာတော့လူတိုင်းအရင်တုံးနေပြီဖြစ်တယ်တခါတလေမှအာ ChatGPT ထဲကိုဝင်တဲ့အခါမှလည်းတခါတလေတုံးဆွဲမှုအရင်များလွန်းလို့တခါတလေအာဝင်လို့မရတဲ့အချိန်တွေတော့ရှိပါတယ်မြန်မာနိုင်ငံပါဝင်းတစ်ကမ္ဘာလုံးမှာလည်း ChatGPT ကိုတွင်တွင်ကျယ်ကျယ်အသုံးပြုတ်နေကြပြီဖြစ်ပါတယ် ChatGPT စပေါ်လာတဲ့အချိန်မှဒီအရာကိုဘယ်သူတွေကစသုံးလဲဆိုတော့တကယ့် professional တွေ ဥပမာ shape ညာပိုင်းနဲ့ပတ်သက်တဲ့တကယ့်ပါမောက်ခကြီးတို့က shape ညာအချောင်းကိုငါတို့ရဲ့မေခွန်းထုတ်ထားတဲ့ shape ညာကို ChatGPT ကဖြည်နိုင်လားဆိုတာတို့စမ်းမဲကြည့်တယ်။ ChatGPT ကလုံးဝစမ်းမဲဖို့အောင်ပါတယ်။မေခွန်းတိုင်းကိုသူဖြည်နိုင်တယ်။သင်ချပညာရှင်တွေကလည်းအတိုင်မဲ့အင်မတန်ခက်ခဲနက်နဲတဲ့ပုစ္ဆာတွေ ChatGPT မှာအာမေခွန်းထုတ်လိုက်တဲ့အခါ ChatGPT ကလုံးဝဟောင်းအောင်ဆရာကောင်းလောက်တဲ့အဖြေတွေကိုပြန်ဖြည့်ဆိုနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ဒီ အာ uh, AI နိပိညာနဲ့ထုတ်ထုတ်ထားတဲ့ ChatGPT ဟာဆိုရင်တနည်းအ uh, ားဖြင့်အမတအတုံးဝင်တဲ့အရာတစ်ခုလေဖြစ်ပါတယ်။တူကဘာဆက်လုပ်လို့ရတယ်လဲဆိုတော့အာ ChatGPT ရကနေတချင်းရေးခိုင်းလို့လေရတယ်။ကိုလိုချင်တဲ့တချင်းပုံစံတွေကိုသူပြောလိုက်တယ်ဆိုတော့အဲ့ဒီအရာကို30စက္ကန့်35စက္ကန့်အတွင်းတချင်းအဆအဆုံးတပုတ်တူရေးပေးနိုင်နေတယ်။ တန်ဆင်ရုပ်တုထုတ်လို့ပေးနိုင်တယ်။အော်ဒီတန်ဆင်ဒီတန်ဆင်ဒီတန်ဆင်ဒီသုံးခုပောင်းတဲ့တန်ဆင်တခုဥပမာဆိုရင်နီနီခင်ဇော်တချင်းပုံစံမျိုးအဲမျိုးကြီးရဲ့တချင်းပုံစံမျိုးအဖြူဖြူကြော်တင်းရဲ့တချင်းပုံစံမျိုးဒီသုံးခုဒီသုံးခုလိုပုံစံမျိုးကလူချင်းတယ်လို့ပြောတဲ့အခါမှာအဲ့ဒီသုံးခုကိုပေါင်းဆက်ထားတဲ့ music အစ်စ်ကြီးတခုတို့ကတချင်းအစ်စ်ကြီးတခုတို့ကအဆအဆုံးပြန်ပေးနိုင်တယ်။ဆိုတဲ့အခါမှာဒီ music industry ရလူတွေလည်းအင်မတအောင်းအောသွားတာပေါ့။ ဟာလူသားတွေတောင်မလုပ်နိုင်တဲ့အရာ။ဘယ်ဂီတပညာရှင်မှ55စက္ကန့်တဲ့တချစ်အစ်တစ်မဖန်တီးနိုင်ပါဘူး။ဒါပေမဲ့ဒီ AI နီးပညာကြတော့55စက္ကန့်10စက္ကန့်တဲ့တချစ်အစ်တွေတူကဖန်တီးလို့ဆောင်ပေးနိုင်တယ်။ဆိုတော့ဒီ ChatGPT ဟာဆိုရင်တကယ်ကိုကြောက်စရာကောင်းနေနောက်ဆုံးပေါ်နီးပညာတစ်ခုဖြစ်ပါတယ်။အေးဒါပေမဲ့တခုတော့ရှိတာပေါ့လေ။အင်မတန်ကောင်းချိုးလေးရှိတယ်လို့တစ်ဖက်မှာစိုးချိုးအဖြစ်အင်မတန်များမဲ့နီးပညာတစ်ခုလည်းဖြစ်ပါတယ်။မကြောက်လည်းဆိုတော့ အရာအလုံးမှာအကောင်းနဲ့အဆိုးကအမြဲတမ်းတွဲပါတယ်အာအတိတ်ကိုနည်းနည်းလောက်ကျွန်တော်ပြန်ပြီးတော့တင်ခန်းစာနေနဲ့ပြောရမှာလေဆိုရင် Alfred Nobel နေပြီးတော့ဗောက်တူလောက်ခဲ့လေဆိုတော့ဒိုင်းနမိုက်ကိုသူတီထွင်ခဲ့တယ်ဒိုင်းနမိုက်ဆိုတဲ့ဤပညာဒိုင်းနမိုက်ပေါက်ကွဲတဲ့ဤပညာကိုသူတီထွင်တဲ့ဘာအတွက်တီထွင်တာလဲဆိုတော့လမ်းပန်းဆက်သွယ်ရေးလမ်းဖောက်တဲ့အခါမှာတောင်လုံးကြီးတွေအမြဲတမ်းကာထားလေ့ရှိတယ်ဆိုတော့ဒီတောင်ကြီးတွေကိုလူသားတွေကခက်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 ဖြူနေရတယ် အဲ့တော့သူမကြည့်ရက်တဲ့ခါမှာဒီတောင်းတွေကိုဖြိုနိုင်မဲ့ဒီပညာနဲ့ Dynamite ပေါက်ခွဲပေါက်ကွဲအပြင်းနဲ့ Dynamite ကိုသူတီထွင်လိုက်တယ်။ဆိုတော့အင်မတန်အသုံးဝင်ပါတယ်ဒီနည်းပညာ။ဒါမဲ့တစ်ဖက်မှာမပစ်လဲဆိုတော့လူတက်လက်တဲ့အနေနဲ့အဲ့ဒီ Dynamite ကိုပြန်သုံးတယ်။အဲ့ဒီ Dynamite ရဲ့ပေါက်ကွဲအားလူများစွာကိုဒေချေနိုင်တဲ့အရာဖြစ်လာတယ်။စစ်ပွဲတွေမှာအအသုံးပြူလာတယ်ဆိုတော့သူဖန်တီးလိုက်တဲ့အရာကအကောင်းဆုံးရှိတယ်လို့ဆိုကြတာအင်မတန်များပါတယ်။ အဲ e ma, ့ဒီအခါမှာဒီ effect nobel အနေနဲ့တော့ဘိုင်းမှာငိန်ချမ်းကြီးပြတ်ဖြစ်စေခြင်းနဲ့ငါထွေနဲ့ဖြစ်စေကြောင့်လူတွေတွေတာမဖြစ်ခြင်းမှုငိန်ချမ်းကြီးဖြစ်စေခြင်းနဲ့အခါမှာငိန်ချမ်းကြီးစု nobel စုဆိုပြီးတော့တစ်နှစ်ကိုတစ်ချိန်သူ့ငွေတွေနဲ့ပြန်ပြီးတော့အာစုပေးတာဖြစ်တယ် တူအခုချိန်မှာ तू မရှိတော့တောင်냐လဲသူရဲ့ကြွယ်ဝမှုပတ်စံတွေအားလုံးကိုတည်တန်းစာတစ်ခုရေးပြီးတော့သိစင်တစ်တိုင်း Nobel ဆုငင်းချင်ရင်ဆုချီးမြှင့်ပေးပါလို့အာသူက request လုပ်ခဲ့တယ်ကျွန်တော်တို့မြန်မာပြည်ကနေဆိုရင်ဒေါအောင်ဆန်းစုကြည်ဟာလည်းငင်းချင်ရင်ဆုရှင် Nobel ဆုကိုဆုခုခဲ့တာလဲအားလုံးအติပါပဲပြောချင်တဲ့အရာကဤပညာတစ်ခုရောက်လာပြီဆိုရင်ကောင်းချွအများကြီးရှိတယ်လို့တစ်ဖက်မှာစိုးချုံးတွေအများကြီးလဲရှိလာနိုင်ပါတယ် ဆိုတော့ ChatGPT ဟာကောင်းချိုးအင်မတားအာများသလိုတစ်ဖက်အားဖြင့်ဘာတွေဖြစ်လာနိုင်လဲဆိုတော့ online မှာအခုအချိန်မှာလှူလိန်တွေအများကြီးပဲလှူလိန်လုမြရွေး online မှာပို့လို့ပေါ်နေတယ်အဲ့လိုလူတွေက ChatGPT ကိုအတုံးပြူပြီးတော့ရုပ်တိရှိရှိတဘာဝကြာကြာနေလူတွေကိုလှည့်ဖြားလာနိုင်တယ်တည်င်းတွေတင်ဆက်တဲ့အခါမှာလေး fake news စာတကယ် reality နဲ့လုံးဝမမှားမချားနာရောတဲ့အထိအာ ဒါစင်ထူ AI နီးပညာ ChatGPT ကိုအတုံးပြုပြီးတော့판တီးလာနိုင်တာဖြစ်ပါတယ်ဆိုတော့ ChatGPT ရကနည်းအတာနှွေးเนาะအာ music တွေဆိုတော့တခြားတခြားအလုံးလို့သူ AI နီးပညာကိုအတုံးပြုပြီးတော့လုပ်လို့ရတာအိမတအများကြီးရှိတယ်ဒါနဲ့ဖျားသခင်ကျွန်တော်မေးကြည့်တယ်ကိုတော့ ChatGPT ဟာအာလူသားတွေပေါ်မှာဘလို့စူးစူးပြုတ်နိုင်လဲဆိုတော့အဓိကအဲ့ခရယာခရယာဓမ္မဆရာတွေကိုစူးစူးပေးလာမဲ့အရာတွေဖြစ်ပါတယ် ယေရှုခရစ်တော်ကပြောထားလေဆိုတော့ငါဤနာမကြောင့် ਨੇ ခတ်သိမ်းတော်လူတွေကတင်းတို့ကိုမဟုတ်တီးလိုက်မယ်။မဟုတ်မှန်ဆွဆွဲပြီးတော့အပြစ်တရားတင်တယ်တင်ချလိုက်မယ်လို့ပြောပါလေ။တရားစီရက်တွေမှာမင်းတို့ပို့လိုက်မယ်။ထောင်ထဲမှာမင်းတို့ထည့်လိုက်မယ်။အဲ့ဒီဒီပညာအဲ့ဒီခစ်ကိုဒီနည်းပညာနဲ့ထဲဆောင်လာတာဖြစ်ပါတယ်။ဥပမာကျွန်တော်တို့မကျူးလို့နေရာဇဝတ်မှုတခုကို AI ဒီပညာသုံးပြီးတော့တတ်တဲ့အတုတွေနဲ့ကျွန်တော်တို့ အာခရိယာဉာဏ်ဓမ္မဆရာတွေကိုသူတို့ဆဆွဲလာနိုင်ပါတယ်။ဥပမာအနေနဲ့ဆိုရင်ဓမ္မဆရာတွေရာဒီလိုပြို့မှုတွေဂျူးလွန်ပါတယ်။ဒီမှာတက်တဲ့ဒီမှာအတန်ဖိုင်တွေတက်တဲ့တွေသူတို့ဂျူးလွန်ထားတဲ့အပြစ်တွေသူတို့မဖွယ်မရလောက်ထားတဲ့ဒီမှာသူတို့ရဲ့အပြစ်တွေဖြစ်တယ်ဆိုပြီးတော့ Open AI နီးပညာအာချက်ကြည့်ပြီးတွေတွေကိုအတုံးပြုပြီးတော့တက်တဲ့အတုများဆိုရလေလူတွေကိုအာ အချင်းချင်းအနှနာကြလိမ့်မယ်ဒီနောက်ဆုံးသောကာလမှာလူတွေဟာအချင်းချင်းမုန်းတီးမယ်အချင်းချင်းအနှနာမယ်တတ်တဲ့အတွတွေကိုဖန်တီးပြီးတော့အချင်းချင်းအနှနာမယ်နောက်ဆုံးသောကာလခေရင်းဆုတ်ယုတ်တဲ့ကာလတဖြည်းဖြည်းဥတီနေတာဖြစ်ပါတယ်တကယ် End Time Revelation တကယ်နောက်ဆုံးသောကာလရဲ့ဖွင့်ပြချက်ကဒီအရာပဲမိဆွေကျွန်တော်တို့အာဘယ်အရာကအစ်စ်လဲဘယ်အရာကအတုလဲဆိုတော့ဝေခွဲရခက်တဲ့ ဆူရွားတဲ့လောကကြီးထဲကိုကျွန်တော်တို့ဝင်ဆိုင်တော आ, ့မှာဖြစ်တဲ့တိုက်ရှင်းတော့ဝိညာဉ်တော်မပါလို့မဖြစ်ပါဒီတဲ့တင်ကအမှန်လားဒီတဲ့တင်က AI အားဖြင့်လှုပ်ထားတဲ့အရာလားဒီအရာ AI နည်းပညာတို့တို့ကလုတ်ပြီးတော့အာတဆုံတယောက်မပြောတဲ့စကောင်းသူကိုတိုင်းပြောနေတယ်လို့လို့ ਨੇ တဲ့တင်အမှားတွေဖန်တီးတာလားဆိုတဲ့အရာတွေကိုပိုင်းခြားသိနာလေဖို့ရန်ညံပညာပေးတဲ့တိုက်ရှင်းတော့ဝိညာဉ်တော်နဲ့မိတ်ဆွေတင်မတော်လို့မရဘူးတစ်ဆက်တည်းမှာ ခရီးယန်ဓမ္မဆရာတွေယေရှုခရစ်တော်အကြောင်းဟောပြောနေတဲ့သူတွေအားပေးခြင်းနဲ့ငါတို့အမှုတော်ဆောင်တွေကြံမာရမှာပေါ့ချမ်းသာရမှာပေါ့လို့ကျမ်းမာချမ်းသာတဲ့တေတနာကြီးပဲတင်ဟောနေတယ်။ယေရှုရဲ့နာမချတင်အပြစ်တကတင်ရတဲ့အခါတင်မလို့တဲ့အပြစ်တွေကိုတတ်တဲ့အတုတွေနဲ့ AI ဉာဏ်နဲ့တတ်တဲ့အတုတွေနဲ့တင့်ကိုဆဆွဲအပြစ်တင်တဲ့အခါမှာယေရှုခရစ်တော်အကြောင်းဆက်ဟောပြောနိုင်လာငါခရီးယန်ပါလို့ပြောဖို့တောင်မှရှက်ကြောက်လာတဲ့ခင်ကြည်တွေဟုတ် ယောက်ရှိလာလိမ့်မယ်1020တုန်းကဆိုရင်လေထူနီးလက်ကောင်းပါပဲတတင်းအမှားတွေနဲ့ဖြတ်တဲ့အခါမှာခရစ်ယာန်တွေနာမည်ဖြတ်တယ်တချို့ကငါခရစ်ယာန်ပါလို့တောင်မပြောရဲတော့ဘူးဒါပေမဲ့1020တုန်းကကိစ္စဆိုတော့တတဲအဲ့ဒီအရုပ်ချက်ချက်ပြတဲ့အရုပ်အနာကပ်မှာဖြစ်မယ်ခရစ်ယာန်လို့မပြောလိုက်တာနဲ့ခရစ်ယာန်တွေမုံတီးမယ်ခရစ်ယာန်လို့ပြောလိုက်တာနဲ့လူတွေကတက်ချင်မယ်ခရစ်ယာန်လို့ပြောလိုက်တာနဲ့ထောင်ထဲပို့ချင်တဲ့နောက်ဆုံးတော့ကလာ cancellation 用戶 জিও ကျွန်တော်တို့သွားတော့မယ်မချခင်မုန်တိုင်းလာတော့မယ် အဲ့ဒီမုန်တိုင်းထဲမှာတင်းကြွကြွခိုင်းနိုင်ဖို့ကြောက်ရွံ့တည်ဟူသောယေရှုဘုရားမှာတန်အသက်တောက်တိောက်ထားပြီးလာမေးဆွေးအဒီယာတွေနောက်ဆုံးတော့ကာလတော့တဖြည်းဖြည်းတွောင်းနေတာဖြစ်တယ်ဒါမဲ့စိတ်မပူပါနဲ့ရွေးချယ်တော်သူတွေအတွက်ယုံကြည်တော်သူတွေအတွက်ထူကာလဒုတောင်းလိမ့်မယ်တယ်ဟာလေလုယခဲရဲဆုပ်ရုပ်တဲ့ကာလတော့ကျွန်တော်ဉာဏ်ဆိုင်းရပါတယ်ဒါမဲ့ခဏလေးပဲဖြစ်တယ်အဆုံး၆၆၆အုပ်ဆိုတဲ့ဘေးဓာတ်ကြီးခုနှစ်နှစ်တဲ့ဘုရားတခင်ရကျွန်တော်တို့မပုတ်စောက်ပါဘာကြားထဲမှာကျွန်တော်တို့ကိုခြိအောင်ခြင်းယေရှုခရစ်တော် တဖန်ပြန်ကြွလာမယ်မရဏသယေရှုကကျွန်တော်တို့အားလုံးကိုယုံကြည်သူတွေကိုသူ့ရဲ့ဒုသငယ်မင်္ဂလာဆောင်ပွဲထင်းကိုကျွန်တော်တို့ခြေဆောင်သွားမှာဖြစ်တယ်။ဒီလောကတော့မတရားမှုတွေ၊လိမ်လည်မှုတွေ၊ဟန်ဆောင်မျက်နှာပေါင်းတွေနဲ့ပြည့်နှက်နေတဲ့၆၆၆အုပ်စုတွေ၊ဘေးဒဏ်ကြီးခုနှစ်နှစ်တရားမျှတမှုမရှိတဲ့ခုနှစ်နှစ်ကိုလောကလူသားတွေရင်ဆိုင်ရမယ်။ဒါပေမဲ့ကျွန်တော်တို့ခုနှစ်နှစ်ကတော့ဒုသငယ်မင်္ဂလာဆောင်ပွဲကိုကျွန်တော်တို့ကတော့အရှင်လက်လက်ခြေဆောင်ခြင်းခံရမှာဖြစ်ပါတယ်။ ဒါကြောင့်ခြေဆောင်ချင်းကိုခံရဖို့တခုလိုပါတယ်မိတ်ဆွေဖယားသခင်ရဲ့တားတော်ဖြစ်တဲ့ယေရှုခရစ်တော်ကိုယုံကြည်ဖို့အင်မတန်ရည်ကြီးပါတယ်ဖယားသခင်၏တားတော်ကိုယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်စေရဘူးဖယားသခင်ကပျက်စီးတဲ့အခွင့်၆၆၆ anti christ ရဲ့လက်ထက်မှာပျက်စီးတဲ့အခွင့်ကိုတင်းမပေးဘူးအပေငရဲထဲမှာစာတန်ရဲ့နှိမ့်ဆက်ခြင်းကိုခံရတဲ့အခွင့်ကိုဖယားမပေးပါဖယားသခင်ရဲ့တားတော်ယေရှုခရစ်တော်ကိုယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်စေရဘူး hallelujah ဖယားသခင်ရဲ့တားတော်ကဘာတူလဲ ယေရှုခရစ်တော်ဖြစ်တယ်။ဟုတ်ပြီယေရှုကိုဘယ်လိုယုံကြည်ရမှာလဲ။ကျွန်တော်ယေရှုယုံကြည်ပြီသားပါလို့တင်ပြောလိုက်မယ်။တော့ယေရှုကိုတကူရှိအနေနဲ့ဖခင်တဆူအနေနဲ့ယုံကြည်တယ်ဆိုကောင်းပါတယ်။ဒါပေမဲ့အဲ့ဒီထက်လေးနဲ့တဲ့ယုံကြည်ခြင်းတစ်ခုတင်မလို့အတည်းတင်နိုင်တစ်ခုလုံသေးတယ်။အဲ့ဒါယေရှုခရစ်တော်ကိုမိမိအသက်တစ်ခေတ်ကဲတင်ပိုင်ရှင်နေနဲ့ယုံကြည်လက်ခံဖို့ဒီနေ့အချိန်ကောင်းဖြစ်တယ်။ယေရှုခရစ်တော်ဟာမိဆွေရဲ့အပြစ်죄ဝတ်죄ဝိညာဉ်တွေလွာ ကံတုံးပေါ့မလို့ဘသူမှမလုံးနိုင်ပါကယကံဝစီကမနောကညနေလူတွေဟပ်ပြမားတယ်အပြစ်တွေများစွာရှိတယ်ငါလုံးမှငါရမယ်လို့ပြောပြမယ်အပြစ်ရဲ့နွန်ထဲနေတော့ဘသူမှမယုံထွက်နိုင်ပါဘူးကုတူတပဲငရဲတပိတာအောက်မှာဒုစီအပြစ်တွေနဲ့ပွားများရတယ်ဒီအပြစ်သားတွေကငရဲသွားရမယ်ဒါကုမချစ်ရတဲ့အခါမှာလူကိုကယ်တင်ဖို့လူစာတိခံခဲ့တာယေရှုခရစ်တော်ဖြစ်တယ်ငွေမျောရင်ငွေနဲ့လိုက်ရတယ်လှေမျောရင်လှေနဲ့လိုက်ရတယ် လူသားဖြစ်တဲ့တင်တဲ့ကျွန်ုပ်ကိုကယ်တင်ဖို့တခေဟာလူစားတိခံခဲ့တယ်။လူစားတိခံပြီးတော့အသွေးသွန်ဆောင်ခြင်းအဖြစ်အဖြစ်ကိုဈေးကြောပေးခဲ့တယ်။အသွေးသွန်ဆောင်ခြင်းမရှိခင်အပြစ်လွှတ်ခြင်းမရှိသို့ဒီအတိုင်ကျွန်တော်တို့အပြစ်လွတ်စေဖို့ရန်အတွက်ယေရှုခရစ်တော်ဒီလှဝကားတိုင်းပေါ်မှာနာကျင်စွာထိုးခြင်းနှိပ်စက်ခြင်းနဲ့အသွေးသွန်ခြင်းကိုပြုခဲ့တာဖြစ်တယ်။ယေရှုခရစ်တော်ရဲ့အသွေးသွန်ခြင်းယေရှုခရစ်တော်ရဲ့ကားတိုင်းတရားယေရှုခရစ်တော်ကိုမိမိရဲ့အသက်ထခင်ကယ်တင်ပိုင်ရှင်နေနဲ့လက်မခံရသေးဘူးဆိုရင်ဒီနေ့ယုံကြည်လက်ခံပါမေးဆွေ ဒီနေ့ယုံကြည်လက်ခံမယ်ဆိုရင်အချိန်မှီသေးတယ်။ဒါပေမဲ့ချိန်ဆောင်ချင်းလာပြီးမှယေရှုကယုံကြည်မယ်ဆိုရင်တင်းနောက်ချတော်ပြီမိတ်ဆွေ။ယေရှုခရစ်တော်ရဲ့အနှစ်သာခံချင်းယေရှုခရစ်တော်ရဲ့နာချင်းဆွာနဲ့ပြုတ်ပေးခဲ့တဲ့ဖြောက်မှတ်ချင်းတယောက်မိတ်ဆွေတင်လက်မခံဘူးဆိုရင်လဲတင်း666ကာလမှာတင့်ခန္ဓာကိုယ်နဲ့တင်းပြန်ပြီးတော့ယဉ်သိရလိမ့်မယ်။666ကတင့်ကိုခင်းဆဲမယ်။တင့်ကိုဟာလာအယောင်းဝဲလုံးလို့မရအောင်တောင်းလုံးလိုက်မှာဖြစ်တဲ့။ တော်တော့ဆုံးနေနေကျတော့ပြောပြချင်းတယ်666အုတ်ဆိုးတဲ့အချိန်မှာ666နဲ့သူ့ရဲ့ယုတ်တူကိုကိုွယ်ရမယ်ကိုကိုွယ်တဲ့သူတွေကိုလည်းသူဘာပေးမလဲဆိုတော့အာလက်ရလက်နဲ့တဲ့ခေါင်းမှာနှဖူးမှာသူ့ရဲ့အမှတ်တစေ666ကိုသူပေးမယ်အဲ့ဒီအရာရှိမှပဲတင်ဆန်းဝယ်လို့ရမယ်စီဝယ်လို့ရမယ်သမင်းစားလို့ရမယ်အဲ့ဒီအရာတွေတင်လက်မခံဘူးငါယေရှုပဲလက်ခံမယ်ဆိုတဲ့အချင်း အခုမဟုတ်ဘူးနော်အဲ666ကာလောက်ကိုပြောတာနော်666ကာလမှာငါယေရှုပဲလက်ခံမယ်ဒီအရာတွေလက်မခံဘူးဆိုရင်လေမင်းဆွေတင့်ကုန်666 anti christ ကအကြီးအကျယ်ကြီးစဲမှာဖြစ်တယ်တင်ထမင်းစားခွင့်တောင်ရမှာမဟုတ်ဘူးအဲ့ဒီလက်ยาလက်မှာတဲ့666ရဲ့အမှတ်တံဆိပ်ကိုပေးမယ်အဲ့ဒီအရာတွေပေါ်လာပြီအဲ့ဒါဘယ်လိုခေါ်လဲဆိုတော့ဒီလက်ဂျားထဲမှာထည့်တဲ့အရာ micro chip လို့ခေါ်ပါတယ် micro chip ကပေါ်လာပြီဒီ micro chip ပါပါလေဆိုတော့ အာကိုယ့်ရဘန်စအောင်တွေကိုယ့်ရပိုင်ဆိုင်မှုအားလုံးကိုယ့်ရကားတော့အကုန်လုံးကိုခွဲဆရာမလို့တော့သူကဒီแท้မှာအာ all in one မို့ဒီ మైక్రో ချစ်လေးကိုထည့်ထားမှာစွင်ပတ်ဆိုင်ရှင်းရလဲကိုယ့်ရလက်လင်းနဲ့ပတ်ဆိုင်ရှင်းရုံပဲကားကိုဖြုတ်ခြင်းလဲကားတော့တီးတတ်တင်းဆရာမလို့တော့ဒီแท้မှာအကုန်လုံးကိုယ့်ရကားတော့ကိုယ့်ရဘန်အကောက်ကိုယ့်ရပိုင်ဆိုင်မှုအားလုံးမှာဒီ మైక్రో ချစ်လက်แท้မှာထည့်ထားတဲ့ మైక్రో ချစ်အပြင်အကုန်လုံးအလုပ်လုပ်တာဖြစ်တယ်နောက်တခု อีโลมัสကမိတ်ဆက်လိုက်တဲ့အရာတစ်ခုရှိပါတယ်။อีโลมัสကဘာထမိတ်ဆက်လဲဆိုတော့ brain chip လို့ခေါ်တဲ့အရာအဲ့ဒီ chip ပြားလေးကိုလက်မှာမထည့်ဘဲနဲ့ခေါင်းမှာထည့်တဲ့ brain chip တစ်ခုသူဆက်မိတ်ဆက်လိုက်တယ်။ဆိုတော့အဲ့ဒီ micro chip တို့ brain chip တို့ဆိုတဲ့အရာတွေက666အုပ်ဆိုးတဲ့အခါမှာ666ရဲ့အတုံးပြုံမဲ့ အရာတွေ666ရဲ့အုတ်ချိုးရေရန်တရားတွေဖြစ်တယ်။ဆိုတော့666ပေါ်ဖို့အင်မတန်နှီးလာပြီဖြစ်တယ်။666ပေါ်ဖို့ရန်တို့အရာခတ်သိမ်းဟာ ready ဖြစ်နေပြီမိတ်ဆွေ။ဒါကြောင့်ခြိ saw ချင်းအချိန်မရွေးဖြစ်သွားနိုင်တယ်မိတ်ဆွေ။ဤပညာအရာပဲကြည့်မလား။တဘာဝတွေတဘာဝဘဲအန်တယောက်တင်ကြည့်။မြေကြီးလှုပ်ချင်းတို့တိဖြစ်လိမ့်မယ်တဲ့။အကြီးမားတဲ့ငလျင်လှုပ်နေတယ်။ဆိုတော့လူတစ်မျိုးနဲ့တစ်မျိုး တနင်္ဂနက်နဲ့တနင်္ဂနက်ရံဖက်ပြုတ်မယ်တဲ့။ all စစ်တွေဖြစ်တယ်။ Ukraine နဲ့ Russia ၊တရုတ်နဲ့ Taiwan ၊တော့မြောက်ကိုရီးယားနဲ့အမေရိကစတဲ့ဖြစ်စစ်ရေးတွေကိုကျွန်တော်တို့ကြားနေရပြီ။တဘာဝတရားအရာပဲကြီးမလား။စစ်ရေးအရာကြီးမလား။နောက်ဆုံးတော့အာနောက်ဆုံးပေါ်ဒီပညာကိုကြီးမလား။ဒီအရာတွေအကုန်လုံးအဆင်သင့်ဖြစ်နေပြီမိတ်ဆွေ။ဒီညလေ เยซูคริสต์တော်จั่วไปတော့ခြေဆောင်ချင်းลาနိုင်เนี่ยมณะဖြันเลခြေဆောင်ချင်းลาနိုင်เนี่ยအချင်မယွေ့ခြေဆောင်ချင်းลาနိုင်เนี่ยမိတ်ဆွေအဲ့ဒီခြေဆောင်ချင်းထဲမှာတင်းเนี่ยတင့်မိသားစုပါဘူးတဲချပြီလာမိတ်ဆွေခြေဆောင်ချင်းထဲမှာတင်းမပါဘူးဆိုရင်ဒီလောကကြီး666အုပ်ဆိုးတဲ့ဘေးဒဏ်ကြီးခုနှစ်နှစ်ကာမတူရေးဆီရပဲမိတ်ဆွေတင်းသမင်းစားလို့တောင်ရမှာမဟုတ်ဘူးအဲ့ဒီ చి ပျောက်တင်းလက်မခံဘူးဆိုရင်တင်းသမင်းစားလို့တောင်ရမှာမဟုတ်ဘူးကိုတိုင်းရောင်းဝယ်လို့လည်းမရတော့ဘူးသူဒီတာမကဘူး ယေရှုခရစ်တော်ကလက်ခံနေဆိုတဲ့သူတွေကိုဘဲဒံကြည့်ခုနဲ့နှိမ့်မအင်ပတန်၆၆၆ဟာငင်းဆဲမှာဖြစ်တယ်။လေပြင်းတွေဓာတ်နဲ့လှီးလက်တွေဓာတ်နဲ့လှီးအဲ့ဒီအရာပေါ်မှာစားနဲ့ပြန်တိတ်ထားတယ်။စားတဲ့ဖြစ်၆၆၆ကိုလက်မခံမချင်းယေရှုဆက်မငင်းစားနဲ့တော့၆၆၆လက်ခံလို့သူအတင်း force by force နဲ့သူလုံနေမှာဖြစ်တယ်။ကိုယ်လက်မခံဘူးဆက်ငင်းစားနဲ့ဒေဦးထဲမှာစီပူပူလှုပ်ထားတယ် အဲ့ဒီစီပူပူထဲမှာကိုရလက်တို့ကြော်တာကိုရချီတော့ကြော်တာစသဖြင့်အရှင်လက်လက်ငရေကြတဲ့ပုံစံမျိုးကိုဒီဘဲဒံကြီးခုနှစ်နှစ်မှဂျုံတွေ့ရမှဖြစ်တယ်။ဒါကြောင့်အမိခံခရယာမျိုးဖြစ်စင်အတခြားတခြားတော့သူတို့တို့အင်တာအန်တရရများပါတယ်။ဩော်ဒါလေးများ666ရက်ငင်းစင်းမှုငါမခံချင်ဘူးအဲ့တော့666ပေးတဲ့အမတ်တစိ့ကိုငါခေါင်းပါငါလက်မှာလက်ခံလိုက်မယ်။အဲ့ဒီ666လဲငါကိုယ်ွယ်လိုက်မယ်ဆိုရင်ပူဆူသွားပါတယ်။ คุณน่ะหนิติမဟုတ်တော့ဘူးထာဝရကာလပလုံးကပါအဆက်ဆက်သူနဲ့အတူငရဲထဲမှာနေရမှာဖြစ်တယ်။အိုးငါငရဲထဲမှာမနေချင်ဘူးစူပြိုင်ရင်လဲ6 6 6အုပ်စိုးတဲ့คุณน่ะနှစ်မှာကိုယခန္ဓာကိုပြန်ပြေးဆက်ပြီတော့တင်းပြန်ရုံးកံရမှာဖြစ်တယ်။ဒါမဲ့ဒီ ਨੇ ဒီအချိန်ကဂျေဆူတော့ကာလဖြစ်တယ်။ဂျေဆူတော့ကာလရှိနေတဲ့တယ်။ యేసు တော်ဆို లా မထိုက်တန်သောသူတွေကိုထိုက်တန်စေတာ యేసు တော်ဖြစ်တယ်။ యేసు တော်ခစ်မကုန်ခင်မှာတင့်ရ်ခန္ဓာကိုအနာခံပြီးတော့တင်ကယ်တင်ရှင်ရွေးယူเสียမလို့သေးပါဘူးဒီအချိန်မှာတင့်ရ်ဟာလာအတာတင့်ရ်အသွေးတွေကြားเสียမလို့သေးပါဘူးယေရှုသွေးလောင်းတဲ့အသွေးကိုလက်ခံလို့ရသေးတယ်မိတ်ဆွေဒါ యేసు တရားခစ်ဖြစ်တယ်။ యేసు တော်ခစ်ဖြစ်တယ်။ဒါမိတ်ဆွေတင်ဆက်ငင်းဆာနေမယ်ယေရှုခရစ်တော်တင်မိမိအတတ်သိခင်ကယ်တင်ပိုင်ရှင်နေနဲ့မယုံကြည်ပဲဆက်ငင်းဆာနေမယ်ဆိုရင် ၆၆၆ကလာမထွေးရစီရပဲမိတ်ဆွေအရာခက်သိ၆၆၆ပေါ်တော့မြေနမိလခဏတွေအရန်ပြနေပြီဒါကြောင့်တော့မကြသေးဘူးနောင်တဆိုတဲ့အရာနောင်မှရတတ်တယ်ထပ်ပြောမယ်နော်နောင်တဆိုတဲ့အရာနောင်မှရတတ်တယ်တတိပေးတာတွေကြွယ်ပြောက်သွားတဲ့တည်းနောင်တအရလိုက်မယ်တည်းအခုတတိပေးတာတွေရှိနေသေးတယ်အခုချိန်မှာအေဝင့်ခေလိတင်းတွေတင်ချနေရသေးတယ်ဒီအချိန်ဟာတင်းယေရှုခရစ်တော်ယုံကြည်လက်ခံဖို့အကောင်းဆုံးအချိန်ဖြစ်တယ် ဒီနေ့ဟာကေတင်ရနေရဖြစ်တယ်ဂျေစုတော်ခစ်ဖြစ်တယ်ဖရှားရှီရသူရဲ့ဂျေစုတော်ဖွဲ့ဖလာကိုလူသားတွေအပေါ်မှာပြည့်ရှယ်စွာတုံးလောင်းနေတဲ့ကာလဖြစ်တယ်ဒါကြောင့်ဒီထဲမှာယေရှုခရစ်တော်ကိုမိမိအသက်သင်ကေတင်ပိုင်ရှင်နဲ့ယုံကြည်လက်ခံခြင်းနဲ့ဆုံးရတူတွေရှိတဲ့ဆိုရင်ဒီနေ့မတ်လုံရမယ့်အရာနှစ်ခုပဲရှိပါတယ်ဒီယေရှုခရစ်တော်ဟာငါရဲ့အပြစ်죄တွေအတွက်ဝတ်죄ဝန်နာတွေအတွက်လက်ဝါးကရိုင်ပေါ်မှာပေးဆက်ခဲ့ပါလားဆိုတာတင်းနှလုံးသားအကျွေးမဲ့နေတယ် တဲ့형제လက်ခံ보도록 2. 2. 아피예수구로제수뜯네벼.저놀어핏다.저놀담부못싫다도.저놀어핏눈테마용례늑례네어핏다ဖြစ်다저고때쳇로고로가로가테마생조라. ကျွန်တော်ရအပြစ်ကျွေးတွေအားလုံးတို့ကိုတော့လက်ဝါးကားတိုင်ပေါ်မှာအသွေးသွန်းခဲ့တယ်။သူအသွေးသွန်းခြင်းနဲ့ကျွန်တော်ရအပြစ်ကျွေးအားလုံးကိုဆပ်ပေးခြင်းဖြစ်တယ်။ကိုရောကိုတိတ်ဂျေစုတင်းနေကိုရောကိုကျွန်တော်ရ personal savior အသက်တခင်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံပါတယ်ဆိုတော့ကိုတင်းရနှုတ်ကနေပြောထုတ်ဖို့ဖြစ်တယ်။ဒါကြောင့်နံပါတ်1နှလုံးသားနဲ့ယုံကြည်ပါ။နံပါတ်2နှုတ်ကနေဝန်ခံခြင်း ਨੇ ။ဒါမဲ့ဝန်ခံတတ်ဘူးဆိုတဲ့သူတွေဂျေစုပြုရဲ့ကျွန်တော် ਨੇ အတူဝန်ခံလို့ရပါတယ်။ခန္ဓာလုံးမျက်စိမရအောင်။ကျွန်တော်အနောက်ကနေ လိုက်ဆိုဆေးချင်ပါတယ်ယေရှုခရစ်တော်ဖရာအကျွန်ုပ်ဒီအပြစ်နှုန်သည်မှာယုံလည်ညစ်လည်ဖြစ်ရသူဖြစ်ပါတယ်အပြစ်ရအဖို့ခါကိုကျွန်ုပ်ဘာသာကျွန်ုပ်မဆက်နိုင်ပါတို့တော်လေယေရှုခရစ်တော်ဖရာကအကျွန်ုပ်ကိုတိတ်ဆိတ်တောချောင်းအပြစ်ရအခါဖြစ်တယ် တဲ့ချင်းတရားကိုလောကကားတိုင်းပေါ်မှာပေးဆက်ခဲ့ပြီဖြစ်လို့ဂျေဆုတင်နေယေရှုခရစ်တော်ဖခင်ကိုတော့ကိုအကျွန်ုပ်ရအတ္တတစ်ခေကေတံပိုင်းရှေ့အဖြစ် ਨੇ ယုံကြည်လက်ခံပါတယ်အကျွန်ုပ်စိတ်ထဲ၌ဂိံဝတ်တော်မူပါကျွန်ုပ်ကိုလမ်းပြတော်မူပါအပြစ်တွေးဆောင်ရမှာလဲကေနှုတ်တော်မူပါ นอกจากดุสยัยไม่พยอกอ๋อนเลยกูรอกะเป็นล้านปะโดมูบะกูรออึซโซโดมูบะกูรอกูอัจฉโนยุงชีละขั่นบะอิอัจฉัยนายอัตตะลงส่งกูกูรอเล่วเวโตสักกะอะนันบะอิอาเมดิสุตองเลกูเตจโนเนไลซูเรซวยดิเนฮา တင့်တော်ကတဲ့ညာနေရဖြစ်ပါတယ်မေစုယေရှုခရစ်တော်ဘုရားကိုတင်ကတဲ့ပင်ရှင်အသက်သခင်အနေနဲ့တင်ယုံကြည်လက်ခံလေဆိုရင်တင်းပျက်စီးခြင်း ਤੋਂ မရောက်တော့ဘူးတင်းရဲ့ဝိငေအပေငယ်ရဲ့ထဲကနေပျက်စီးခြင်း ਤੋਂ မရောက်ရတော့ဘူးထူးဒီတာမက666အုတ်ဆိုးတဲ့အန်တီခရစ်အုတ်ဆိုးတဲ့ဘဲဒါကြီးခုနနှစ်ထဲမှာတင်းပျက်စီးစီအကြောင်းရှိတော့ရှင်ယောဟန်ခန့်ချီ2:86ထဲမှာဘုရားသခင်အသားတော်ကိုယုံကြည်သောသူအပေါင်းလို့တည်ပျက်စီးခြင်း ਤੋਂ မရောက်ရဘူးထာဝရအသက်ကိုရမယ် ထော်ရတဲ့ဆိုတာသူတခင်တဲ့အတူထုံထော်ရဖရာနဲ့အတူထော်ရဒုက္ခပုံမှာသူနဲ့အတူထော်ရရှင်သန်ခြင်းထော်ရအတန်းလို့ခေါ်ပါတယ်မေဆွေဒီနေ့ပဲယေရှုတင်လက်ခံနေဆိုရင်ဒီနေ့ပဲထော်ရအတက်ကတက်အတော်ဖြစ်တယ်ဒါဟာယေရှုခရစ်တော်ပြုတ်ပေတဲ့စုဂျေဆုဖြစ်တယ်ဒီဂျေဆုတော်ဂယုနာတော်တွေကိုချီးမွှေးရင်လည်းအရောက်ချစ်စီတိုင်းတခင်ယေရှုနာမှာနိုင်နှုတ်ဆက်လိုက်ပါတယ်